Thank <laughs> you. taso yin po mung do da yin nyam parama kwe sya re apayin do da do ro le pi song do ha အရာကိုမရဘဲနဲ့လှေကိုဆက်သွာလို့မရဘူးပညာဗရမတ်မကွေးဘူးဆိုရင်တရားရှုတဲ့အခါဗရမတ် शील ဲပေါံတူးကိုနာရီနာရီထုံတွေထုံတွေယိုသွားတယ်တက်လာတယ် ਨੇ အနိုင်စဒုက္ခလုံးတို့ကအစင်မပြေဘူးမက်ဖို့ရဖို့မလွယ်ဘူးခေရင်ပဲကြာမယ်ပေါ့ဒါကြောင့်ယောဂီတို့ ဘုံတဏ္ထံကိုကြည်ရင်ပရမပညာတရားတွေတွေ့လိမ့်မယ်။ပါဝင်တဲ့ပြည့်စုံကိုကြည်ရင်ပရမတရားတွေတွေ့လိမ့်မယ်။အမြင်နှမျိုးကြည်တာကတော့ဒါပဲ။စောပါစောဘုန်းဘုရားရှိမှန်တာ။ဘုံတဏ္ထံကိုကြည်ရင်ခုံပဲ။ပါဝင်တဲ့ပြည့်စုံကိုကြည်ရင်တေတ္တ။ဘုံတဏ္ထံကိုကြည်ရင်ခုံပါဝင်တဲ့ပြည့်စုံကိုကြည်ရင်တေတ္တ။ လူအများစုကတော့ပုံတရံကိုပဲကြည်တယ်ဒါကြောင့်ခုံလို့ပဲပြောကြဒါပေမဲ့နောက် view တစ်ခုအနေနဲ့ပါဝင်တဲ့ပစ္စည်းကိုကြည့်မယ်ဆိုရင်သက်သားလို့ပြောရင်လေမှန်တယ်ဘလို့မှန်တယ်လေခုံလို့ပြောတာထက်မှန်တယ်တစ်ခွချင်းတစားရှင်းစီပြန်စီစစ်သက်သားပဲတွေ့မယ်ခုံမှတွေ့ဘူးဒီခုံကြီးပြောပြသွားတဲ့အခါမှလည်းပဲခုံသက်သားပဲတွေ့မယ်ခုံမှတွေ့ဘူး คงลบို့ဆိုပြီးတော့စိုင်ကခုံโซတဲ့ပစ္စည်းဝေစီရမလို့ဟူသਿੱသာမေဝေရဒါဆွေနောက်ဆုံးဘလိုဘဲစံသံစံသံဘလိုဘဲရှားပွေရှားပွေသਿੱသာဘေတွတွေတဲ့ခုံโซတာမတွေ့ရမှာဒါပေမဲ့ပုံတခြင်းဆိုတဲ့အကြောင်းပြချက်ကလေးတစ်ခုရှိလို့တာခုံလို့ပြောနေတယ်အဲ့ဒီအကြောင်းပြချက်တခုပဲရှိစိုင်က ပစ္စည်းွေတဲ့အခါခုံစော်တဲ့ပစ္စည်းပါမလာဘူးပျော်ပြက်သွားတဲ့အခါခုံစော်တဲ့ပစ္စည်းမတွေ့ရဘူးလက်ကလေးနဲ့ကင်ကြည့်တဲ့အခါခုံစော်တဲ့ပစ္စည်းမတွေ့ရဘူးဒီဘက်က၃ချဲတော့မှခိုင်မာနေတယ်ဟိုဘက်ကပုံတဒံကိုကြည့်ရင်ဆိုတဲ့တည့်ပဲခိုင်မာမှုရှိတယ်ဒါကြောင့်ပရမတရားဆိုတာတကယ်ထင်ရှားတယ်ခန္ဓာထိပ်မှလည်းအဲ့လိုပဲ ဒီတန်ကံကြည့်ရင်မာရာပြိုရာလေရာပေါ်ရာကျဏျာရှိုရာဘူရာအေးရာတွံကန္တာယုစီရာဒါပဲတွေ့လက်ဆိုပြီးတော့လက်တွေ့မှမဟုတ်ဘူးယောဂီတော့လက်ဆိုပြီးတော့လက်ကိုဆန့်တာလက်ကိုအကလေးနဲ့ထိုးကြည့်လက်မထွက်ဘဲနဲ့ရေဒီပဲထွက်ဖြည့်ကြည့်လေဒီပဲတွေ့မယ်လက်ကိုမတ်ကြည့်လေရာပေါ်ရာပဲတွေ့မယ်လက်ကိုတာလေးကံကြည့်ဘူရာအေးရာပဲတွေ့ လဲဆိုတာမတွေ့ရဘူးဒီတဘာဝတရားတွေပဲတွေ့ရဒီတဘာဝတရားတွေပဲတွေ့တယ်ဒါဆိုရင်ယုတ်기โรคရခုထင်းရှားနေတဲ့သဘောတဘာဝတရားကိုစုစုစိတ်စိတ်ကြည့်ရပြီးတော့ဒီတဘာဝတရားတို့ ਨੇ ပေါက်ဆဖွေးစည်းထားတဲ့အထင်တရတစ်ခုပါယုလား ဒီအချင်းဒီတဘာဝတရားမြတ်စူးစစ်ထားတဲ့အစုအပုံမြတ်ဖြစ်ပါရောလားလို့ဒါကိုနှလုံးသွင်းရ။နှလုံးသွင်းပြီးတော့ယခုတို့ဖြစ်နေတဲ့လုပ်နေတဲ့လုပ်ငန်းတွေကိုကိုယ်နဲ့မဆိုင်တယ်လို့ကိုယ်နဲ့မပတ်သက်တယ်လို့ကြည့်။ဘလို့လေးဆိုရဲအောင်မတွန်းကန်တယ်ဆိုရင်လည်းဘော။ငါကအသက်ရှူသည်ဖြစ်စေမရှူသည်ဖြစ်စေဒီလေတွေကသူ့အလိုသူ့လုံနေပါရောလား။ရေတွေကလည်းသူ့အလိုသူ့လုံနေပါရောလား။ အဘူရရေကလည်းသူအလောက်သူလုံနေပါယောလားနာကျင်ကြက်ကြင်းလေးလန့်ချင်းဒီကျင်းတန်းတဲ့သဘောသဘာဝတွေကလည်းသူအလောက်သူလုံနေပါယောလားတို့ကိုယ်နဲ့မဆိုင်သလိုကိုယ်နဲ့မပတ်သက်သလိုကြည့်ရအေးစစ်စစ်လေဘကနဲ့ဒီတိုင်းထိုင်ပြီးတော့ကြည့်ရုံပဲဓမ္မကြီးလိုက်ပြီးတော့ရှားပွေနေဖို့မလိုဘူးခန္ဓာကိုယ်ကြီးကဒီတိုင်းတည်ထားတာ ပေကနဲ့ထိုင်ကြည့်တယ်လို့မျိုးပေါ့ခန္နာကိုကြီးကလေကားလေးလှုပ်လဲရေကားလေးသူဟာနဲ့သူရိုစည်းလိုက်ပူးလိုက်အေးလိုက်နာကျင်လိုက်လဲလန်းလိုက်깟ခဲလိုက်တယ်ရောကောင်းတယ်သူအလောက်သူလှုပ်နေတာကိုထင်ထင်ရှားရှားယောဂီတော့တွေ့လိုက်မိအဲ့ဒါကိုသူတို့ဘာလှောက်ပဲလှောက်လုံးတဲ့ယောဂီတို့ကဒီတိုင်းလေးထိုင်ကြည့် ကြည့်ပြီးတော့ဓာတិစုပေါင်းထားတဲ့အစုအပုံအစုအခဲမြတ်ဖြစ်ပါရဲ့လားလို့အဲ့ဒီလိုအကြင်ကြီးနှလုံးသွင်းရဓာတិစုပေါင်းထားတဲ့အစုခဲအစုအပေါင်းမြတ်ဖြစ်တယ်င arne လေးမဆိုင်င arne လေးမပတ်သက်သူ့လုံသူလုံနေကြတယ်လို့အဲ့ဒီလိုလေနှလုံးသွင်းတယ်ယုံပဲအဲ့ဒီလိုလေနှလုံးသွင်းတယ်ယုံပဲ သာကတော့ဉာဏ်ပရမခွဲခြားဖို့တော့မျက်စိနာနဲ့ပတ်သက်လို့မျက်စိနာဆိုတာရှိမျက်စိမျက်စိကလေးမြင်နေတယ်အဲ့ဒါလေးကိုကမြင်ဖို့မလို့ဒီလိုမြင်လုံးဖွမ်းထားလဲဒီရုပ်ဆော်တဲ့မျက်စိဟာသူ့ဟာသူမြင်နေတယ်ပြီးတော့ကိုလေးရွေးပိုင်ခွင့်မရှိဘူးရှေ့မှာရှိတဲ့အရာဥဒမြအလုံးမြင်တယ် မြစ္စည်းရည်ဒီဟာတော့မမြင်နဲ့ဟိုဘဘယ်မြေလို့တွားပြောလို့မရဘူးလူနှစ်ယောက်လာတယ်မြေလုံးရယ်ဘယ်ဘက်ကလူပဲမြေမှာညာဘက်ကလူမမြင်ပါနဲ့လို့တွားပြောလို့မရဘူးသူရှိမှရှိသည်မြန်အကုံမြင်တယ်နားစုံပေါ်တော်ထင်ရှားသည်ဘေတံပဲကြားပါဘေတံမကြားပါနဲ့လို့ပြောလို့မရစက်ကျဲမကျဲကျဲရှိသည်မြတ်အတံအကုံဝင်တာပဲကြားနိုင်သည်မြန်တော့အတံနဲ့အကုံဓာတ်ထိဝင်သွားတာပါ ဆွေဝင်းဇာတိပြည့်စည်စိတ်မဝင်ဇာတိပြည့်စည်အကုံဝင်တာအ딴ကြည်ရင်ဟောဘကအ딴ကြည်ရင်ကြည်သလိုပို့တော်ဝင်သေးဒါဆိုရင်ယုတ်ကြီးတို့နာဂဆိုတဲ့ရုပ်တရားနာဂလည်းရုပ်တရားပဲနာဂဆိုတဲ့ရုပ်တရားကလည်းသူ့အလို့သူလို့နနှခေါင်းအနှံ့ကိုနန်းရှူနှခေါင်းရင်ဘယ်နှံ့တော့မကြိုက်လို့မနှန်းရှူပါနဲ့ဘယ်နှံ့ပဲနှန်းရှူပါလို့သွားပြုတ်လို့မရ နောက်ကောင်းကလည်းအနာရှိသမျှအနတ်တရားအကုလို့နောက်ကောင်းကိုဝင်ပြီးတော့မှအနတ်ကိုပေါ်ပြပေးတာပဲ။ကိုယ်လင်းဗမာမတက်နာ။အဲ့ဒါလေးသူတို့အလုပ်သူတို့လုပ်တာတဲ့။ရှားကလည်းထော့တူပဲ။ရှားဗုံမငရုတ်တိစတဲ့အယတာတင်လိုက်ရင်စပဲငံတဲ့အယတာတင်လိုက်ရင်ငံပဲရှို့တဲ့အယတာတင်လိုက်ရင်ရှို့ရှို့သွားတာ။ဒါဆိုရင်ယုတ်ကြီးတို့ မျက်စည်းတွေနားနှောက်ရှာဆိုတော့ဒီဟာတွေကိုယ်တဘို့ကိုယ့်အလိုဖြစ်တခູ່မှလည်းထင်းလျှောက်လို့မရပြောလို့မရပြင်းလို့မရသို့တော့တဘာဝလည်းရောက်ပုံပြနေကြတာပဲတဲ့ဒါလေးပဲရုတ်ရက်လုပ်ငန်းရောက် sở တဲ့အကောင်ကိုမဟုတ်ဘူးတော့ကိုယ် sở တဲ့အကောင်ငါ sở တဲ့အကောင်မဟုတ်ဘူးရောက် sở တဲ့တဦးတယောက်တလူသားမှတ်တာတကယ်တော့တဦးတယောက်လို့တော့မမှတ်ရဘူးလို့တော့သာတိပါတယ် နက္ကန္တစီနအဉ္ညိုဆိုပြီးတဇုံတရားမဟုတ်တဇုံတခုမဟုတ်ဒါပေမဲ့လောလောဆယ်ဒုတိယပုံစံအနေနဲ့မြင်ကြည့်ဒုတိယတဇုံတခုအနေနဲ့မြင်ကြည့်သဘာဝတရားအနေနဲ့မြင်ကြည့်သဘာဝသဘာဝလို့ပြောနေရုပ်ကြီးတော့အထင်သေးကြီးပြီးတော့ဘာကြီးတော့ကြည့်ရမှာမသိဖြစ်သွားတော့စကလုံးကိုပြောင်းပြိုးတယ်ဒုတိယတဇုံတခုအနေနဲ့မြင်ကြည့်ဒီအကောင်လေးဒီလိုလှောက်ဆောင်တတ်တယ်ဒီလိုလှောက်ရှားတတ်တယ် နာခန္ဓာကိုယ်အတွေ့အထိဒါကောတို့ခုတို့အခုတော့ဓာလေးပါးနဲ့သင်္ပေထားတဲ့ပုံခန္ဓာကိုယ်မှာကာယအကြည့်ဆိုတာရှိဘာနဲ့ဒူလဲဆိုတော့ရေထိမှတန်ဖျားရေညှစ်လိုက်တလို့ပဲရေကတော့ဓာလေးပါးဆိုပါစို့အဲ့ဒီဓာလေးပါးထိမှတန်ဖျားရေညှစ်လိုက်ရေရှိတဲ့နေရာတိုင်းမှာတန်ဖျားရေရှိတာတန်ဖျားရေရှိတဲ့နေရာတိုင်းမှာရေရှိ အလုံးအပြေရရင်မစ်ဖြစ်သွားတယ်ရုတ်ဆတ်သွားတယ်သို့ရနာထုံနာပူနာအေးဓာဒုက္ခောကာယအကြည်ကတစင်ဖော်ပြပြီးရောမှစိတ်ကလေးဖြစ်တာကာယအကြည်ကဘ ೇನೆ ဒီဘ ೇನೆ ရည်ရှိလေဆိုတော့အစောဓာရှိတဲ့နေရာတိုင်းမှာရှိသဘင်မှာကာယအကြည်မရှိဘူးလက်သေးသေးမှာကာယအကြည်မရှိဘူးဒါကြောင့်သူကို ကာယကြီးနဲ့ညှန့်ရင်လက်သေးညှန့်နဲ့ညှန့်ရင်မနာဘူးပေါ့။နာကျင်ခြင်းဆိုတာမဖြစ်ဘူး။ကာယကြီးရှိတဲ့နေရာတွေထိလိုက်ရင်နာတယ်။ဒါပေမဲ့တစ်ခุกကအဲ့ဒီကာယကြီးကရေကိုယ်တော့ तू မတိဘူးတဲ့။နာတာထုံတာဆိုတဲ့ပထဝီဆိုတဲ့မြေဓာတ်ကို तू သိတယ်တဲ့။လေကတွန်းကန်တာကို तू သိတယ်တဲ့။ပူဓာအေးဓာတ်ကို तू ဖော်ပြမဲနိုင်တယ်တဲ့ရေကိုယ်တော့ तू မသိပါဘူး။ ဟုတ်တယ်ယုံကြည်တော့စဉ်းစားကြည့်ဟောဗိုက်သေးကနာရင်လေတိတယ်ပူရင်လေတိတယ်လေတွန်းကံရင်လေတိတယ်ဒါပေမဲ့ဗိုက်သေးမှာရေဘလို့ရှိလေကိုမတိဘူးရွှဲထွက်ရင်တော့တိတယ်ဒါပေမဲ့အဲ့ဒါကြတော့ရေအနေနဲ့တိတာမဟုတ်ဘဲနဲ့တွစ်တိမှုတစ်မျိုးအနေနဲ့တိတယ်အဘူဝရေးဖက်တို့၎င်းဒီဘက်ကပထဝီဖက်တို့၎င်းအဲ့ဒီဖက်ကိုရောက်ပြီးတော့မှရွှဲထွက်နေပါရုတ်လာလို့တိတယ် ဒါကြောင့်ယုတ်ကြီးတော့ရေတခွက်သောက်လိုက်ရင်အဲ့မှာရေပလူနေလေးဆိုတာဘုံဘုံတော့ယုတ်ကြီးတော့မသိတော့ဘူး။ဆိုတော့ကာယကြီးကတော့ရေကိုတည့်ရိုက်ကြီးမဖို့ပြပေးနိုင်ဘူး။ဒါပြန်ဟုတ်ပြီကာယအကြီးကလေးပဲဘူဒာအေဒာနာရထုံတာကိုဖော်ပြပေး။ဖော်ပြတဲ့အခါဟေကာယကြီးရေမင်းကငါပဒ္ဒလေးပါမှာပထဝီဆိုတဲ့ဓာတ်ကိုတော့ငါမကြိုက်ဘူး။ ဘုရားကြီးကတော့ငါမကြေဘူးငါအဲ့ဓာရီမဖို့ပြပါနဲ့ကျန်တာပဲပြပါလို့သွားပြောထားလို့မရအဲ့ဓာရီလည်းကောသွားတားထားလို့မရဘုရားသူ့အလုပ်သူလုပ်နေမှာကိုကတော့ကိုထင်ပြီးတော့လိုက်ပြီးတော့နှာနေရင်လေပင်ပန်းတာပဲရှိမယ်ဒေသွားတာပဲရှိဘသူစီမှတော့မျက်နှာမပြဘူးအဲ့ဓာရီကိုငန်းငန်လှောက်ခံစားနေရင်လေအပေလေးပုံသွားမှာ ပဗိလဘသူစီမမျက်နှာตาမမေးလောအမေးမခံရလောဒါဆိုရင်ယောဂီတို့ကာယအကြည်ကလေသူ့လှုပ်သူ့လှုပ်တယ်ယောဂီတို့ ਨੇ ဘာမှမဆိုင်။နောက်နှလုံးပေါ့နှလုံးအကြည်တကယ်ကနှလုံးအကြည်လို့တော့မရှိဘူးနှလုံးလဲမနှောတတ်လို့ပဲရှိ။အဲဒါကိုတင်စားပြီးတော့အကြည်လို့ပြောလိုက်တာ။ ส่วนหนล้วนที่ยุทธยาไอ้หนล้วนก็ชีฆันภิรอตวยอายุญฤลาอตวยอายุญโสดาอัตัยก็ภีดว่าได้อตวยมลาธีได้อตวยปิสุปันก็ไม่ตวยနိုင်ทั้งมาเหียนลงมาปาวูน้ํามาปาวูหน้าเข้ามาปาวูชามาปาวูก็อตวยที่มาปาวูถ้าจังปิสุปันก็ถูกตัดยึดไม่ตวยနိုင်บูไม่เหียนได้ వీ โดหายင်တော့သူမြင်နိုင်တယ်ကြားနိုင်တယ်မလာသေးတာကိုအမျိုးမျိုးရှောင်းတွေးနိုင်တယ်မှန်တာလေးရှိမယ်မှားတာလေးရှိမယ်ပေါ့ဒါပြင်အဲ့ဒီနှလုံးကိုယ်လေးပဲဟဲ့နှလုံးဟေးမင်းမဟုတ်တာတွေမတွေးနဲ့ဖြစ်နေရင်မဲမတွေးပါနဲ့ကွာငါတရားထိုင်နေတယ်လို့ပြောကြည့်မရဘူးသူကလေသူကိစ္စသူအလုံးနဲ့သူတွေးမှပဲသူကိစ္စသူသဘောသူသူကလေတွေးမှပဲဒါကြောင့်ယောဂီတို့က ยกีรอกะบะโลလုံးมะลีตวยลายินเล่เบอโอ้ຫນလုံးອຈີສໍແລະຍົກຕະບາວະກະသူເອົາໂຕລົ້ມໃນບາໂຍຫຼາງານເລມະຫົບບາໂຍຫຼາໂຕອဲ့ດີລໍຫມັດຍາດາຊຸຍິນຍົກີရောຍະກຸດາຫມັດເສຍາແລະອະຍາອີຜິດກົງມີຫມັດເສຍາອະຍາອີແລະຜິດເບັມເຖາຫນັ້ນເນໄປຈີ້ໂອ ဧရာဌာနနဲ့ကြည်ရေ၃နေရ၃ဌာနမျက်လုံးပါရင်၄နေရ၄ဌာနမျက်စိဌာနနာဌာနနှာခေါင်းနဲ့ဗဇက်ကိုတော့ထားလိုက်တော့မယ်သူကအတွေ့အထိနေတော့မျက်စိဌာနရေနာဌာနရေအတွေ့အထိဌာနရေအတွေ့ဌာနမျက်စိဌာနနာဌာနအတွေ့အထိအတွေ့အထိမှာကာယအကြည်ကဓာတ်၃ပါးကိုတွေ့ထိအတွေ့အတွေ့ကတော့နှလုံးအကြည်ပေါ့ အတွေ့အထိဓာတ်မှာဓာလေးပါးသဘောအညီနဲ့ရှုမှတ်ရင်လေ့ရတယ်၊ကာယအကြည့်နဲ့ရှုမှတ်ရင်လေ့ရ။ဆိုတော့ယောဂီတို့တတိထားစရာ point က4 point ပဲရှိမယ်။မျက်စိကမိုက်ထားရင်မျက်စိမှာပါတော့ဘူး။နားရဲ့အတွေ့အထိရဲ့အတွေ့။အဲဒီမှာအတွေ့ကပေါများလိမ့်မယ်။ပြင်နားကလာလိမ့်မယ်။အဲနားရွေးကြိုကြောလို့တရားထိုင်လိုက်ပြီဆိုရင်အတွေ့အထိကလာလိမ့်မယ်။အရင်တိုင်းမှရင်အတွေ့အထိကလာ တွင်နေริဆိုရင်ดาအတွေးကลาပြီးအတွေးကိုရှุမှငါတွေးတာမဟုတ်ဟောဒါနှလုံးအကြည့်ကဒီလိုတွေးတွေးနေတာဘာယူလားလို့ကိုယ်နဲ့မဆိုင်သလိုကိုယ်နဲ့မပတ်သက်သလိုကြည့်ကြားနေရင်လည်းပဲငါကြားတာမဟုတ်ဒါနားဆိုတဲ့သဘောဝာတရားကကြားနေပါယောလားလို့ကိုယ်နဲ့မဆိုင်သလိုကိုယ်နဲ့မပတ်သက်သလိုကြည့်တွေးကြည့်နေရင်လည်းပဲဒါဓာတ်၃ပါးဒါ၄ပါးကဖောက်ပြန်နေနေတယ်ငါလည်းမဟုတ်ပါယောလားလို့ တဏှာပြင်ကာယအကြည်ကလှုပ်လှုပ်နေတဲ့ငံလေးမဟုတ်ပါလားလို့ကြည့်။အဲ့ဒီထက်ရှိမှအရင်ဆုံးကြည့်လိုက်ရမှာကခန္ဓာကိုယ်ကြီးကဓာလေးပါးနဲ့တိศောက်ထားတဲ့မျက်စိနှာနှာခေါင်းရှာကိုနှလုံးစိုးတဲ့တဘာဝတရားတွေနဲ့စုပေါင်းတိศောက်ထားကြရတယ်။ဒီအစုအခဲအစုအပုံမျက်ဖြစ်ပါရဲ့လား။ဒါတွေစုပေါင်းထားတဲ့အစုအပုံတစ်ခုမျက်ဖြစ်ပါရဲ့လား။လူလေမဟုတ်ယောက်ျားမိန်းမလေမဟုတ်ပါရဲ့လားလို့ โยคีโรคอ่ะดิละอเยงซုံးຫນလုံး twin ລະအဲ့ဒီတော့အเยงซုံးຫນလုံး twin လိုက်ပြီးပြီးဆိုတော့မာဒုတိယကမျက်စိကမြင်တယ်ຫນ້າကကြားတယ်ຫນလုံးကတွေ့တယ်ກາຍະອີ່ကဒီလိုປູໄດ້ဧຕွဋ္ဌိດີဆိုပြီးတော့ດ ेलो ຫມတ်ດາໂຊຍຫມတ်ບໍ່ອွတ်ວ່າ point ကຫນຄູເດຊາຫມັດດາມປະຖະມາອຸຊົນຂັນດາကိုជីສໍດາປະຖະວີອະບໍເດໂຊວາໂຍມຽຍມີ້ຫຼင်ບໍນໍເມຊີນານະຄອງຊາກໍຫນလုံးສໍດາດີປິຊີ້ດ້ວຍ ရောက်ပစ္စည်းတွေสุบ้องสับบ้องဖွည့်ဈీထားတယ်အစုဘောင်းတစ်ခုမျက်ဖြစ်တယ်ဆိုတာကောဉာဏ်ထိမှဉာဏ်ကိုကြည့်လိုက်ဉာဏ်ကိုကြည့်လိုက်ရင်ပညာกว่าသွားပြီးတော့มาအဲ့ဒီပစ္စည်းတွေတစ်ခုချင်းအလုံးလုံးပုံကိုကြတော့ point က၄ point တော့ point ชาပြီးတော့ជីပဲဈీ point 9 point အတွေ့အถี่အတွေ့အဲ့ဒါတွေကို၄ point တော့ชาပြီးတော့ဒီသဘောတွေကဒီလိုလှုပ်တယ်ဒီလိုဖြစ်နေတယ်လို့အဲ့ဒီလို့ជីမှជីတဲ့အခါမှာ ကိုယ်နဲ့မဆိုင်တဲ့လူကိုနဲ့မပတ်သက်တဲ့လူကြိမိတဲ့ဒါဖြင့်ယခုယပြီတော့တေမလန်ခွေတဲ့ခန္ဓာကိုယ်ဣရိယာပုတ်ကိုယူလိုက်ကြရအောင် Tamalain Khoigarega Chana Zwa Neya Yu. Nen Thore Tienye Neya Shwe Thayno Yare. Kago Khasan San Leta Kago Khasan ไม่พี่โดမျိုးမနေယောဂီတွေမျက်နှာကြည့်လိုက်ရင်เซยုံกระเด็นบัวก็ลูนาเนี่ยตั้วๆเนี่ยเซยုံกระเด็นบัวลูนาเนี่ยแหละไอ้นี่မျက်နှာပဲမျိုးนี่ล่ะผมยิปโยเลยได้ขึ้นมาที่ အေးစုံယောဂီတော်ခန္ဓာကိုဣရိယာပုတ်ပြင်ဆင်ပြီးပြီဆိုရင်ခန္ဓာကိုမှဘာတွေလှုပ်နေသလဲလို့ကြည့်လိုက်ကိုယ်မရှားပွေနဲ့ရှားပွေနေဖို့လေမလိုပါဘူးဒီတိုင်းလေးကြည့်နေသူကသူဘုရှင်းဘုမဘုရှင်းနေဟိမပူရင်တော့ငါမရှိပါဘူးအေးဆေးပဲ không đi mê lộ ba phi lộ mà xụ lên lộ mê yểm mà bỏ lộ mà xụ xuống đó áp lực hết lộ tập vô nữa ta thành trí ay giống đa li bà nên đi xóc thả cái khanda cô mepsilona nkhang xa cô nà lồng lộ nẽ baoan đi xóc thả cái khanda cô lộ nà lồng twin lộ đa đi xụ bổng thả đệ asukabong bây lộ nà lồng twin chi ပန္ဒီလေတတ်ပြီတော့ယခုယောဂီတို့ထိုင်နေတဲ့ခန္ဓာကိုယ်ကြီးဆိုတာအစုအပုံကြီးတစ်ခုပဲဘာတိစုပုံထားတယ်မိဒယေဒမိဒလေးပြယေတို့လေးတို့ပူရာဧရာတို့나ကျဉ်ကဲ့ခင်မုံတို့ညောင်းညာနာတို့အဲ့ဒါတွေစုပေါင်းထားတဲ့အစုအပုံ နောဒတာရှိပါသေး၏မြင်တတ်တဲ့ပစ္စည်းခြားတတ်တဲ့ပစ္စည်းနံရှုတတ်တဲ့ပစ္စည်းယတာတိတတ်တဲ့ပစ္စည်းတွိထ í တတ်တဲ့ပစ္စည်းတွဲတိုးတတ်တဲ့ပစ္စည်းဓာရီလေးပါသေးဩဓာတဲ့စုပေါင်းထားတဲ့အဆုအဘုံမြတ်ဖြစ်ပါလျောလားလို့နှလုံးသွင်းပေပါဓာရီစုပေါင်းထားတဲ့အဆုဘုံပဲလို့နှလုံးသွင်းပေ ဒါရီစုပေါင်းထားတဲ့အစုအပုံမြတ်ဖြစ်တယ်ဒါရီစုပေါင်းထားတဲ့အစုအပုံမြတ်ဖြစ်တယ်လို့နှလုံးသွင်းပြီး မမျိုးစင်းမမေ့စင်းတခါတကမေ့နေတယ်မမျိုးစင်းမမေ့စင်းတဘာဝတရားများစုပေါင်းထားတဲ့အစုအပေါင်းအဲ့ဒီတဘာဝတရားတွေကလေသူ့လုသူ့လုနေတယ်တဲ့ တို့လုံးလူလုံးနေတာကိုခြေဖို့အတွက် point က3 point 4 point တော့ရှင်းလိုက်ညစီရညစီမိုက်တายရတော့ညစီမပါတော့ဘူးပို့ညစီရနားရအတွေ့အထိရအတွေ့အဲ့ဒီနေရာ၄ခုကိုသတိကပ်ပြီးတော့ကြည့်လိုက်တနည်းပြင်နေရာ3ခုကိုသတိကပ်ပြီးတော့ကြည့်လိုက် โอทบาวะเตยามิยตุลุฑุลุ้งနေကြနေกาလေတุလုฑุလုံလုအတွေးကလေတุလုฑุလုံနေနေအတွေးထိတွင်ကန္တယော부ราယောဧရာယော나진나ယောတุလုฑุလုံနေကြဖြစ်တ мян အာလုံးယောကိရောကကိုနေမဆိုင်သတ္တလိုကိုနေမပတ်သက်သတ္တလိုထားလိုက်ပါကိုနေမဆိုင်သတ္တလိုကိုနေမပတ်သက်သတ္တလိုနှလုံးအတွင်းပေပါ ကိုယ်နဲ့မဆိုင်သလိုကိုနဲ့မပတ်သက်သလိုနှလုံးသွင်းပေးဆက်ကလေးကလည်းစန်းစန်းထပ်ပြီးတော့နှလုံးသွင်းဆက်ကလေးကအေးချမ်းချမ်းထပ်ပြီးတော့နှလုံးသွင်းပေးမမျိုးစင်း တဘာဝတရားမြတ်စုပေါင်းထားတဲ့အစုအပုံဒုတိယတရှိက point 4ခုကိုကြည့်ပြီးတော့3ခုကိုကြည့်ပြီးတော့ဒီတဘာဝတရားတွေသူ့လုံသူလုံနေကြတယ်။ငါနဲ့လေးမဆိုင်ပါယောလာငါရဲ့လုံးလာဘယောကဆိုတာလေတခုမှမပါရပါယောလာလို့အဲ့ဒီလိုဖြစ်သည်မြတ်ကိုမဟုတ်သလိုကိုနဲ့မဆိုင်သလိုကိုနဲ့မပါတဲ့သလိုအဲ့ဒီလိုယောဂီများနှလုံးသွင်းကြရပါမယ်။

တေလ e ေတဝိရိယလေအာစိတဘာဝတရားအာလောကသရုလုသရုလုဆောင်းနေကြသည်သရုပိသသရုဆောင်ယူနေကြသည်အေရာကိုကိုနဲ့မဆိုင်သတ္တလူကိုနဲ့မပတ်သက်သတ္တလူချိ คนเนมมันไซในโลกคนเนมมันปัดแต่ตฤจ์นจิงไก่ไก่ลายเลยขันนาโกยีโกตองเตมทับเน่ไซกะเลยโกปุบปะปะนีภิรุมะตบาวะเตยาตุกโกโอตุหลุดตุหลุดส่งได้หยาบอยุหลางานนี่มะหุบพายุหลาเรื่องนึงตื้นจิอานุตุกฤษัตตุส่งยั่วเนจาราจีเบย ကိုယ့်ရဲ့လောက်ရတာကိုယ့်ရဲ့လောက်ဆောင်ခြင်းတခုမမပါပါဘူးတဲ့ အဲဘာလုံးပေါ်ယောဂီဒရဇင်းမြတ်သမထတဲ့အတိုက်တန်ရှိပြပါပြီဘုံဘုံတော်လေနာယီမှာပြန်လေးဆက်တင်ကြပါမယ်အမိရဲ့အတိတ်တိဖြစ်သဘာဝတရားတို့ကိုရည်ကျင်းစွာကြည့်ရှုပွားများအာထုံနေကြရပါမယ်